Okay, Mingala, Jordi de Ka, Dio Vangini, and Miss Rebet, Joy Jali Nede Chima, Joy Jali Nede Chima, the Yejizo, a Yamu Yejizo, a bind of Manchi, a Balisro, the B, the Motajo, Dame, you two of Manchi. Joy Jolti, the Lagara, who Joy Jali Nede Chima, a ticket, a Yejizo, the B, or Yen Gambido, Pulu Yenny of Dinavi, the Motau Tonami, Lenny of Tonami, so these are regional, the other Jali Nebu. ကောင်းကောင်းပြတ်တက်လိမ့်မယ်။ဒါကြောင့်လည်းညက်ကောင်းကောင်းရလိမ့်မယ်။အဲ့ဒါကိုမှမရဘူးဆိုလို့ရှိရင်တရားရောင်ကြောင်းလည်းညက်ရအောင်မဟုတ်ဘူး။အဲ့တော့အခုကျွန်တော်မျှဝေပေးတော့မယ့်အကြောင်းအရာကဒီ ဘီကိုင်းနဲ့နီးတယ်နောက်ပြီးတော့ဘီနဲ့ကကြီးနဲ့တွဲညက်တဲ့နီးတယ်အဲ့ဒါတွေအကုန်လုံးကိုတိပြီဆိုမှအခုကျွန်တော်ပြောမဲ့ဒီအကြောင်းအရာကိုဆက်ပြီးတော့လေ့လာတာပိုကောင်းတယ်အဲ့တော့ခုနကကျွန်တော်ပြောခဲ့တဲ့ရှေ့ကအချက်၅ချက်ရှိတယ်ကကြီးကိုင်းနာတွေကကြီးလေ့ကျင့်နာတွေကကြီးညက်တဲ့နီးတွေနောက်ပြီးတော့ကကြီးနဲ့ဘီနဲ့တွဲသုံးနာတွေအဲ့ဒါတွေကိုကကျွမ်းကျင်ပြီးရပြီနိုင်ပြီ
ိုင်းဖြစ်ပါတယ်ဒါဒီဟာအရန်ရန်ကိုရေးကြည့်တဲ့အပိုင်းရှိတယ်အဲ့တော့အပိုင်းဖြစ်တယ်အဲ့တော့ဒီအပိုင်းကိုကျွန်တော်တို့ကနိုင်နိုင်လေးလေးနဲ့စစ်ကိုမော်တာကိုဖိုးနိုင်ပြီဆိုရင်ကျွန်တော်တို့ဇဗင်ပုံကောင်းကောင်းပြန်တက်ပါလိမ့်မယ်အဲ့တော့ဒီ B နဲ့ဒီ clipper နဲ့ head clipper နဲ့ကျွန်တော်တွဲပြီးတော့သုံးတဲ့အချိန်မှာညက်တဲ့တခြားဆရာတွေတခြားဒီပညာရှင်တို့စီတော့အများကြီးတော့ရှိလိမ့်မယ်ဒါကျွန်တော်စီမှာတော့ကျွန်တော်သုံးနေတဲ့ knee ဒီ B နဲ့ဆက်နဲ့ထိုးတဲ့အချိန်မှာကျွန်တော်စီမှာကျွန်တော်သုံးနေတဲ့ knee သုံးနေရှိတယ်အဲ့ဒီသုံးနေကိုကျွန်တော်ညှောက်ပေးသွားမယ်အဲ့တော့အဲ့ဒီသုံးနေကိုကကောင်းကောင်းရတယ်ကောင်းကောင်းလေ့ကျင့်ထားတယ်ကောင်းကောင်းနားလေသဘောပေါက်တယ်ဆိုရင်ယောက်ျားလေးညက်ကိုအလွယ်တကူညက်တာနေမယ်အဲ့တော့အခုကျွန်တော်တို့ဒီယောက်ျားလေးစပီညက်တဲ့အချိန်မှာကျွန်တော်ယောက်ျားလေးစပီညက်တဲ့အချိန်မှာအရေးကြီးဆုံးအပိုင်းကဒီ clipper နဲ့ head clipper နဲ့ဒီခုံးနဲ့တွဲပြီးတော့သုံးနေတာအဲ့တော့ဒီဟာကိုဘယ်လိုလေ့ကျင့်မလဲဆိုတဲ့ခါကျတော့ဒီဟာလေ့ကျင့်မို့ဆိုရင်ကျွန်တော်တို့ဒီလိုဂိုက်ထိုးတဲ့ B တစ်ချောင်းရှိရမယ်နောက်ပြီးတော့ head clipper တစ်ချောင်းရှိရမယ် head clipper တစ်လက်ရှိရမယ်နောက်ပြီးတော့အယုတ်ခေါင်းမှာကျွန်တော်တို့ဒီမဲ့အပိုင်းတွေကျွန်တော်ဆွဲထားမြင်ရတာမသိဘူးဒီမဲ့ line တွေတစ် line နှစ် line သုံး line လေး line တချို့နေရာဆို3 line တချို့နေရာဆို3 line တချို့နေရာဆို4 line အမဲအောင်လေးတွေနဲ့ဆွဲထားရှိအဲ့ line တွေတစ်ခုနဲ့တစ်ခုနဲ့ကလည်းခံမှန်းကြီးအကွာဝေးကညီနေရမယ်ဒီမှာတန်းတန်းရှိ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 မယ်အဲ့လိုပဲအနောက်မှာလည်းရှိရဲ့အာနောက်ပြီးတော့ဒီဘက်ညာဘက်ဘေးမှာလည်းရှိတယ်အဲ့တော့အဲ့လိုပထမဆုံးတနည်းကကျွန်တော်တို့ကဒီ B ထိုးတဲ့ဒီ B နဲ့ clipper နဲ့ထိုးတဲ့အချိန်မှာကျွန်တော်စီမှာ၃မျိုးရှိတယ်ပထမဆုံးတနည်းကဘာလဲဆိုတော့ B ကိုဒီလိုအလျားလိုက်သွားတာအလျားလိုက်သွားဒုတိယတနည်းက B ကိုဒီလိုတဆောင်းသွားတာတတိယတနည်းက B ကို down လိုက်သွားတာအခုကျွန်တော်အဲ့ဒီ၃ကြီး B ကိုအလျားလိုက်ထိုးမယ်ဒါဆောင်ထိုးမယ်ပြီးရင်ဒေါင်းလိုက်ထိုးမယ်အဲ့ဒီ၃မျိုးထဲမှာကျွန်တော်ဒါပထမဆုံးတနည်းအနေနဲ့ကျွန်တော်ဘာအောင်ညှောက်ပြေးတော့မလဲဆိုတော့ဒီ B ကိုအလျားလိုက်ထိုးတဲ့ပုံစံအောင်ညှောက်ပြေးတော့မယ်နော်အဲ့တော့ကျွန်တော်ခြိုက်တဲ့ပုံစံကျွန်တော်သဘောကျတဲ့ပုံစံကျွန်တော်လုပ်နေတဲ့ပုံစံဆိုလို့ရှိရင်အခုကျွန်တော်တို့ကဒီ customer တယောက်ကိုဒီ customer တယောက်ကိုဇပင်ညက်ပြီးဆိုလို့ရှိရင်ဒီအောက်ခြေကိုကျွန်တော်ညက်တဲ့ပုံစံဆိုရင်အောက်ခြေကိုကျွန်တော်တို့ gain နဲ့ပတ်ပတ်လဲထိုးလိုက်တယ်ကိန်းနဲ့ပတ်ပတ်လေထိုးပြီးသွားပြီဆိုလို့ရှိရင်အဲ့ဒီထိုးပြီးသားခဲထိုးပြီးသွားလို့ဒီအပေါ်ပိုင်းကျွန်တော်ကြံတဲ့ B နဲ့ဖြေရမယ်အချိန်ဆိုလို့ရှိရင်ဥပမာဆိုရင်ကျွန်တော်သုံးတာဆိုလို့ရှိရင်ဒါခုဒါဗြဟ္မတဏိက B ကိုအလျားလိုက်သုံးတာအလျားလိုက်သုံးလို့ဆိုရင်ယောက်ျားလေးကောင်းဆိုရင်ဘဲပချမ်းကျွန်တော်ဆာညက်တာများတယ်ဘဲပချမ်းဆိုရင်နားရဲ့နောက်ကဆာမယ်ယောက်ျားလေးကောင်းညက်ပြီဆိုရင်ဘဲပချမ်းဆိုရင်နားရဲ့နောက်ကဆာမယ်ညာပချမ်းဆိုရင်နားရဲ့အရှိအဆာအဲ့တော့ကျွန်တော်ဘယ်လိုဆောင်လဲဆိုခုကျွန်တော်ဒီမှာ line လေးတွေထိုးထားရှိတယ်အဲ့ဒါကိုကျွန်တော်ဘယ်လိုသွားမလဲဆိုတော့ကြည့်ကြည့်မယ်အောက်ကနေပင့်ယူမယ်တစ်ချက်နှစ်ချက်သုံးချက်နောက်တနည်းအားတစ်ချက်နှစ်ချက်သုံးချက်ပြီးနောက်တနည်းအားတစ်ချက်နှစ်ချက်သုံးချက်ပြီးနောက်တနည်းအားတစ်ချက်နှစ်ချက်သုံးချက်ပြီးနောက်တနည်းအားတစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်ပြီးနောက်တနည်းအားတစ်ချက်နှစ်ချက်သုံးချက်ပြီးတစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်ပြီးနောက်တနည်းအားတစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်ပြီးရင်တစ်ချက်နှစ်ချက်သုံးချက်အဲ့တော့အခုကျွန်တော်ဒီလိုထိုးတဲ့အချိန်မှာဒီလိုထိုးတဲ့အချိန်မှာကျွန်တော်ဖြည်းဖြည်းလေးပြန်ထိုးပြမယ်သတိထားရမယ့်အချက်တွေရှိတယ်သတိထားရမယ့်အချက်ကကျွန်တော်ဘာလဲဆိုအခုကျွန်တော်ဒီလိုမော်တာနဲ့ဒီလိုထိုးလိုက်တဲ့အချိန်မှာဒီ B ရဒီလိုမလိုက်တဲ့အချိန်မှာဒီမြင်းရောင်းနဲ့ဒီ B အသွားနဲ့ဒီလိုအန်ကြဖြစ်နေရမယ်အဲ့တော့ကျွန်တော်ဒီလိုပင့်လိုက်တဲ့အချိန်မှာဒီလိုကြော်ထွက်မသွားဘူး
ဒီလိုကြော်ထွက်သွားပြီဆိုတဲ့အတိတ်ပဲဘာလဲဆိုကျွန်တော်တို့ကဒီဘီးကိုကင်တဲ့အချိန်မှာကိုလိုချင်တဲ့နေရာကိုမရက်တက်ဘူးအထူးသဖြင့်ကိုဖျက်ချင်တဲ့နေရာကိုဘီးကိုရောက်အောင်မထိန်းနိုင်ဘူးဆိုတဲ့သဘောတရားပဲအဲ့တော့ကိုရက်ချင်တဲ့နေရာဒီမြင်းချောင်းလေးနဲ့အတဲဆိုရင်မြင်းချောင်းလေးနေရာမှာလက်ကရက်ပြီးသားဖြစ်နေရမယ်ဟိုဘက်ကြော်တက်သွားတာဟိုဘော်လွန်ထွက်သွားတာလုံးဝမဖြစ်ရဘူးဒါပထမတစ်ချက်သတိထားအောင်တစ်ချက်နော်အခုကျွန်တော်ဘီးထိုးပြီဆိုကြည့်ကြည့်မယ်ဖြူးဖြူးလေးကျွန်တော်ပြန်ထိုးပြမယ်ဘီးနောက်တစ်နေရာတနေရာကိုသုံးချက်စီထိုးရမယ်နော်အဲ့တော့ဒါပရမတ်ဆိုကျွန်တော်သတိထားမယ်အဲ့လိုဘာလို့ကျွန်တော်တို့ကဒီမြင်းချောင်းလေးကိုကြော်လို့မရအောင်အတိတ်ကထိုးရမလဲလို့ပြုတ်ထိုးဖို့လိုရလဲလို့ကျွန်တော်ပြောတဲ့အချိန်မှာဘာကြောင့်လဲဆိုတော့အခုကျွန်တော်တို့သဘင်ကိုကျွန်တော်ဒီနေရာဖျက်ချင်တယ်ဆိုရင်အဲ့ဒီနေရာကိုကျွန်တော်လက်ကိုအတိတ်ကပို့နိုင်မှုလိုတယ်ကျွန်တော်ဖျက်ချင်တာကဒီနေရာဒါပေမဲ့ကျွန်တော်ဘီရဟိုဘက်ကိုကြော်ထွက်သွားတယ်ဆိုလို့ရှိရင်တေးကြတယ်ကျွန်တော်ညက်ချင်တဲ့ point ကိုထိမှမဟုတ်ဘူးအဲ့ဒါဆိုရင်အဲ့နေရာဖြေဖို့တော့အရန်ခက်ခဲလေးပဲအဲ့လိုမျိုးဖြစ်မှာဆိုလို့ကျွန်တော်ဒီမြင်းချောင်းလေးတားပေးထားတာကျွန်တော်ရဲ့လက်ကိုညင်အောင်လို့ကျွန်တော်ရဲ့လက်ရဲ့ scale limit ကိုကျွန်တော်ကိုထိန်းနိုင်အောင်လို့ကျွန်တော်ကဒီမြင်းချောင်းလေးကိုကျွန်တော်တားပေးထားတာဖြစ်ပါတယ်အဲ့တော့နောက်တစ်ချက်သတိထားရမှာအခုဒီအောက်ခြေဒီအပေါ်ပိုင်းကိုကျွန်တော်ပြီးသွားတဲ့အချိန်မှာကျွန်တော်သတိထားရမှာကပြီးသွားတဲ့အချိန်မှာဒီဘီးကကျွန်တော်ဒီလိုတက်တဲ့အပေါ်ကြီးကတ်သွားမယ်ဆိုလို့ရှိရင်ဥယျာဉ်ပြောင်းဒီလိုကတ်သွားမယ်ဆိုလို့ရှိရင်ဒီအပေါ်ပိုင်းသဘင်လည်းသေးကြတယ်ကတ်ပြီးတော့ပြောင်းသွားလိုက်မယ်ဒီကတော့ဒီအပေါ်ပိုင်းသဘင်ကိုကျွန်တော်ကထူထူလေးလိုချင်တယ်ဆိုရင်ပြီးသွားမယ့်ပုံစံကအပေါ်နည်းနည်းလေးထောင်ပြီးတော့သွားအဲ့တော့ပြီးသွားတဲ့ပုံစံလေးကိုတစ်ချက်ကြည့်ကြည့်မယ်ဘီးသွားတဲ့ပုံစံကကျွန်တော်တို့တစ်ချက်ဘယ်လိုကြည့်ရမလဲဆိုတော့အခုကျွန်တော်တို့ကဘီးသွားတဲ့ပုံစံကဘီးရဲ့ဒီဘက်ကိုဒီလိုမျိုးကတ်သွားပြီဆိုလို့ရှိရင်သိစားတယ်ဒီအပေါ်လေးကျွန်တော်ဘီးတပြားသားပဲကြံပြီးတော့ပြောင်းသွားလိုက်မယ်အဲ့တော့ကျွန်တော်တို့ကအထူးထူးလေးလိုချင်နေဆိုရင်ဘီးသွားမဲ့ပုံစံဘယ်လိုဖြစ်ရမလဲဆိုတော့ဘီးသွားမဲ့ပုံစံကပြပြလေးတက်သွားလိုက်မယ်ဒါဆိုရင်ပြပြလေးပုံစံကိုလေးချင်းတဲ့အချိန်မှာတကယ်လို့ကျွန်တော်တို့ကဘီးကိုအပေါ်နဲ့ဘေးကိုကားယူလိုက်ပြီဆိုလို့ရှိရင်ဒါဆိုသိရတယ်ကျွန်တော်တို့ကနည်းနည်းထူတဲ့ပုံစံအဲ့တော့ကျွန်တော်တို့လေးချင်းတဲ့အချိန်မှာသတိထားရမှာကျွန်တော်တို့ကပြပြလေးပဲလိုချင်နေဆိုရင်သိကြတယ်ကျွန်တော်တို့သွားတဲ့လက်ကပြပြလေးပဲဘီးကိုတက်သွားတယ်တကယ်လို့အပြောင်းလိုချင်နေဆိုရင်ကျွန်တော်တို့ကဟိုအရင်ဒီကတ်ပြီးတော့ထူရမယ်တကယ်လို့ထူထူလေးလိုချင်နေဆိုရင်အပေါ်ပိုင်းရအောင်ကျွန်တော်ဘီးကိုအပေါ်နဲ့လေးကော့ပြီးတော့အပြင်ကိုယူမှအဲ့တော့ကျွန်တော်ကြံခဲ့မဲ့သဘင်ကထူလိုက်မယ်အဲ့တော့ကျွန်တော်ဒါအခုအစအနှစ်ပြန်ထုတ်ပြမယ်အစအဆုံးတစ်ကောင်းလုံးကိုပြန်ထုတ်ပြမယ်နော်အခုဘယ်ဘချမ်းအစမယ်နားနောက်ကအစမယ်1 2 3 1 2 3 1 2 3 1 2 3ပြီးနောက်တစ်နေရာ1 2 3 1 2 3 1 2 3ပြီး1 2 3 1 2 3နောက်ပြီးတော့1 2 3အဲ့လိုပဲထိုးသွားမယ်အဲ့ဒါဆိုရင်ကျွန်တော်ဘယ်ဘက်တစ်ချမ်းပြီးသွားပြီဆိုရင်ညာဘက်တစ်ချမ်းညာဘက်တစ်ချမ်းကြာရင်ကျွန်တော်ဘယ်ရဆမလဲဆိုနားရဲ့အရှိရာဆမယ်နော်ဟော1 2 3 1 2 3 1 2 3 1 2 3ပြီးနားရဲ့ပေါ့1 2 3 1 2 3 1 2 3ပြီးနားရဲ့နော်1 2 3 1 2 3ဒီနေတော့ဒီနေတော့အဲ့တော့အခုကျွန်တော်တို့ကဒါဘေးနှစ်ဖက်ပြီးသွားပြီအနောက်ဆိုလို့ရှိရင်လည်းအဲ့တိုင်းပဲအနောက်မှာလည်းစီချောင်းလေးရှိလိမ့်မယ်အဲ့စီချောင်းလေးအတိုင်းပဲကျွန်တော်တို့သွားမယ်အဲ့တော့ဒီနေရာမှာတစ်ချက်ထိုးမယ်ပြီးရင်ဒီနေရာတစ်ချက်သွားမယ်ပြီးရင်ဒီနေရာတစ်ချက်သွားမယ်ပြီးရင်ဒီနေရာတစ်ချက်သွားမယ်အဲ့ဆိုရင်တကောင်းလုံးကျွန်တော်တို့ထိုးတဲ့ပုံစံကအကုန်လုံးနှံ့သွားပြီဒါကဘီးကိုအလျားလိုက်ထိုးဘီးဘီးထိုးတဲ့အချိန်မှာကျွန်တော်နောက်တစ်ခုကျွန်တော်သတိပေးနေတာတစ်ချက်ရှိတယ်အဲ့ဒါဒါလည်းဆိုကျွန်တော်ဘီးထိုးတဲ့အချိန်မှာဒီလိုဘီးကိုကျွန်တော်ကဒီအဖျားပိုင်းပဲဒီအဖျားပိုင်းလေးပဲသုံးတာရှိတယ်အဲ့ဒါကိုဘယ်လိုထိုးလဲဆိုတော့ဒီလိုမျိုးထိုးတာရှိတယ်အဲ့ဒီမှာတခုသတိထားမှာဗာလေးဆိုဒီလိုအဖျားပိုင်းလေးကြီးသုံးတဲ့အချိန်မှာကျွန်တော်လက်ကတစ်ခါခါတိုင်မင်းကလွဲပြီးဒီအောက်ထဲကိုဝင်သွားတာရှိတတ်တယ်အဲ့လိုမျိုးအဖျားပိုင်းပေါ်အဖျားပိုင်းပဲသုံးရမယ့်နေရာဆိုရင်အဖျားပိုင်းပဲသုံးမှာဒါပေမဲ့ဖြစ်နိုင်လို့ရှိရင်ကောင်းတာတော့ဘီကိုဒီအလဲသားနဲ့သုံးတာပိုကောင်းတယ်ဘီကိုအလဲနဲ့ဒီလိုထိုးလဲဆိုတော့ဒီဘက်ကိုဝင်ဖို့ chance ကပိုပြီးတော့နည်းသွားတယ်နော်အဲ့တော့ဒီလိုမျိုးသုံးရင်ပိုပြီးတော့ကောင်းတယ်ဒါဘီးရဲ့အလေသားကိုသုံးတယ်တခါခါမှကျွန်တော်ဘီးရဲ့အသွားကိုဒီထိပ်ပိုင်းလေးတွေပဲသုံးတာရှိတယ်ဒီလိုမျိုးလေးတွေပဲထိပ်ပိုင်းလေးတွေပဲသုံးတာရှိတယ်တခါခါမှကျွန်တော်တို့ဘီးအသွားကိုဒီအရင်ပိုင်းကိုသုံးတာရှိတယ်တခါခါမှထိပ်ပိုင်းကိုသုံးတာရှိအရင်ပိုင်းဆိုလို့ရှိရင်ဒီလိုမျိုးအပေါ်ဒီပင့်ပြီးတော့သုံးတာထိပ်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့ကအောက်ဖျားလေးတွေမှာသုံးတတ်တယ်ဒီလိုမျိုးထိပ်ကလေးပဲနည်းနည်းလေးထည့်ပြီးတော့ထိပ်အဖျားလေးနဲ့ပဲခံပြီးတော့ထိုးတာလည်းရှိတယ်အဲ့တော့ကျွန်တော်တို့ကဘီးထိုးတဲ့အချိန်မှာအဲ့ဒါလေးသတိထားရမှာအဖျားပိုင်းသုံးတာရှိတယ်ဒီသွားရဲ့အရင်ပိုင်းရှိတယ်ဘီရဲ့ဒီထိပ်ပိုင်းရှိတယ်ဘီရဲ့ဒီအလဲသားရှိတယ်အဲ့တော့ကိုဘလူဟာနဲ့သုံးမလဲဆိုတာကိုစဉ်းစားပါအဲ့တော့ဒါကအခုကျွန်တော်ဘီကိုဒါအလဲရလိုက်သွားတဲ့ဟာနောက်တစ်ခုကဘီကိုကျွန်တော်ဒီဇောင်းသွားတဲ့ဟာပြန်ပြပရမတစ်မျိုးပြီးသွားပြီပရမတစ်မျိုးကဘာလဲဆိုတော့ဘီကိုကျွန်တော်တို့ကဘီထူတာကျွန်တော်ပြောထားတယ်သုံးမျိုးရှိတယ်အလဲရလိုက်ရယ်
design ရယ်နောက်ပြီးတော့ down light ရယ်အခုကျွန်တော်ပထမတနည်းကပါလဲဆိုအလျားလိုက်ပြီးသွားပြီအခုကျွန်တော်က design ပေါ့design ဆိုလို့ရှိရင်လည်းကြည့်ကြည့်ကျွန်တော်မြင်လေးတွေအခုကျွန်တော်ဒီဟာလေးချိန်မယ်ဆိုရင်အခုကျွန်တော်ပြောထားသလိုဒီလို dot dot ရယ်အယူကောင်းရယ် hair clipper ရယ် bee ရယ်ရှိဖို့လိုရနော်အဲ့တော့အခုဒါ design ဆိုလို့ရှိရင်ကြည့်ကြည့်မြင်လေးတွေကျွန်တော် design လေးတွေဆွဲထားရှိတယ်ဒီလိုအစောလုံးကဒီလိုအလျားလိုက်ထိုးတဲ့ဟာကိုမှကျွန်တော်တို့ဘာလို့ပို့လို့ဆိုကျွန်တော်တို့ရဲ့ဒီ down set အလျားလိုက်ပြီးထားတဲ့ချိန်မှာဒီ down set ကိုနည်းနည်းလေးမြောင်းလိုက်ရင်ရပြီအဲ့ဆိုဒီဇောင်းဖြစ်သွားပြီเนาะအဲ့တော့ကျွန်တော်ဒီဘေဘချမ်းအစထုံးမယ်ဘေဘချမ်းဆိုလို့ရှိရင်အခုဒီဇောင်းဆိုလို့ရှိရင်နားရဲ့အရှိအစထုံးမယ်เนาะကြည့်ကြည့်မယ်ဒီ1 2 3 4 5 6 7 8 9 10 နောက်တစ်ချက်ဒီ1 2 3 4 5 6 7 8 9 10 1 2 3 4 5 6 7 8 9 10ဒီနောက်တစ်ခုဒီ1 2 3 4 5 6ဒါတဆောင်ဒီလိုမျိုးသွားအဲ့တော့ကျွန်တော်တို့ဒါဘယ်ပဲချမ်းညာပဲချမ်းကြလို့ရှိရင်ဘယ်လိုဖြစ်သွားလဲဆိုတော့နားရဲ့အနောက်ကပြန်ဆမယ်ညာပဲချမ်းညာဒီလိုမျိုးကျွန်တော်စီးလေးတွေတဆောင်လေးဆွဲထားဖို့လိုလိမ့်မယ်ဟမ်ဟုတ်လားဒါတဆောင်အဲ့တော့ဒီဘက်ကြာရင်လည်းဒီလိုတစောင်းသွားမယ်ဒီဘက်ကြာရင်လည်းဒီလိုတစောင်းသွားမယ်1 2 3ပြီး1 2 3ပြီး1 2 3ပြီးဒီဘက်ကြာရင်လည်းဒီလိုတစောင်းအနောက်ကြာရင်ကျွန်တော်ဘယ်လိုသွားလဲဆိုတော့အနောက်ကြာလို့ရှိရင်လည်းအနောက်ကြာရင်လည်းကျွန်တော် B ကိုဒီလိုတစောင်းဒီလိုမျိုးဒီလိုမျိုးဟင်နောက်ကြာရင်လည်း B သွားမယ့်ပုံစံအဲ့ဒီမျိုးတစောင်းဒီလိုမျိုးတစောင်းအဲ့တော့ B သွားမယ့်ပုံစံဒီလိုတစောင်းပတ်ပတ်လဲပြီးရင်ဒီအောက်ပိုင်းဆိုလို့ရှိရင်လည်းဒီလိုမျိုးပြီးအပေါ်ပိုင်းပြီးအဲ့လိုမျိုးသွားဒါကျွန်တော်တို့က B ကိုတဆောင်းထိုးတာအဲ့တော့အခုဒုတိယမြောက်မီတာတော့အဲ့တော့